မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုတော့ည 9:15 မိနစ်ကနေ 9:00 ခွဲထိ line to 22 meter 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ရှေဟောင်းမင်းနေမြို့ဟောင်းမရောက်ဦးကိုရခိုင်တပ်တော်အေအေကပုတ်ထူးနေကအပိတ်သက်သိမ့်ပိုက်လိုက်ပါရယ်ကရင်နီပြည်မှာတော့ဘောလခဲမြို့နယ်ရွာသိမ်းမြို့နယ်အကြားမှာရှိတဲ့စစ်ကောင်စီရဲ့ဆက်နမိုင်ကုန်းစခန်းကိုတော်လိုင်းရေးပူပေါင်းတပ်ဖွဲ့တွေကသိမ့်ပိုက်လိုက်ပါရယ်သတင်းလွှာတွေထဲမှာတော့ရခိုင်တိုက်ပွဲအသေးစိတ်အခြေအနေကဘယ်လိုရှိနေပါသလဲချီဖွေဒေသခံတွေကလွဲလို့ကြံတဲ့သူတွေချီဖွေမြို့ကိုတွာလာခွင့်မရတဲ့အကြောင်းသတင်းပေးပို့ကြတဲ့မွန်ပြည်နယ်ကရော်ဘာလုပ်ငန်းရှင်တွေဘာတွေကိုစိုးရိမ်နေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ရခိုင်ရှေးဟောင်းမင်းနေမြို့တော်ဟောင်းမြောက်ဦးကိုရခိုင်တပ်တော်၏ကာပူတဟူနေကအပြစ်သက်သိမ်းပိုက်လိုက်ပြီးဖြစ်ပါれ။ညီနောင်သုံးဖွဲ့ရဲ့ထုတ်ပြန်ချက်ထဲရခိုင်ပြည်မြောက်ဦးရှိစစ်ကောင်စီရဲ့လက်ကျန်တစ်ခုတည်းဖြစ်တဲ့ပြည်သူလူထုနဲ့ဈေးဟောင်းတမိုင်းဝယ်မွေနှစ်တွေကိုနှစ်ရှည်လများဒုက္ခပေးလာခဲ့တဲ့ရဲတပ်ရင်အမှတ်31ကိုရခိုင်တပ်တော်ကအပြစ်သက်ထိုးစစ်ဆင်တိုက်ခိုက်နိုင်ခဲ့တယ်လို့ရေးသားထားပါれ။မြောက်ဦးမြို့မှာခမရ943ညာ300300တပ်ရင်းတွေနဲ့အပြင်အမှတ်31ရဲတပ်ရင်းတစ်ခုရှိပြီးအဲ့ဒီစခန်းအားလုံးကိုရခိုင်တပ်တော်ရေကအပြည့်သက်သိမ်းပိုက်နိုင်ပြီဖြစ်လို့မြောက်ဦးမြို့ကရခိုင်တပ်တော်လက်ထဲအပြည့်သက်ကြားရောက်သွားပြီလို့ထုတ်ပြန်ထားပါတယ်သတင်းလွှာတွေထဲမှာရခိုင်ကတိုက်ပွဲတွေအကြောင်းအသေးစိတ်တင်ဆက်ပေးထားပါသေးတယ်။ခရီးနီပြည်ဘောလခဲမြို့နယ်နဲ့ရွာသိမ်းမြို့နယ်အကြားမှာရှိတဲ့စစ်ကောင်စီရဲ့ဆက်နမိုင်ကုန်းစခန်းကိုဖေဖော်ဝါရီလ10ရက်နေ့မှာခရီးနီတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ရရှိခဲ့တယ်လို့ခရီးနီပြည်တပ်မတော် KA စီရေးချုပ်ဗိုလ်မှူးကြီးဖုံးနိုင်ကပြောပါရယ်လက်နက်ခဲယမ်းတွေလည်းသိမ်းဆီးရမိခဲ့တယ်လို့ဗိုလ်မှူးကြီးဖုံးနိုင်ကကနရဝတီထိုင်းကိုပြောပါရယ်ခရီးနီပြည်ပြည်သူ့လူမျိုးရေးတပ်မတော် KPLA တပ်မဟာခွန်ရှင်နစ်ချတမဟာမူရဲဘော်စီမိုးနဲ့ဦးစီးတဲ့ပူးပေါင်းတပ်ဖွဲ့တွေနဲ့ KA, KNDF, PDF, KNPLF, Federal Winds Drone တပ်ဖွဲ့ FFD Drone တပ်ဖွဲ့ PDF Drone တပ်ဖွဲ့တို့ကအတူတကွပါဝင်တိုက်ခိုက်ခဲ့ကြပြီးစစ်တုံးမှန်တရက်ကိုလည်းဖမ်းဆီးရမိထားပါတယ်။ဆက်နမိုင်ကုန်းစခန်းကဘောလခဲမြို့နယ်ရွာသိမ်းမြို့နယ်ကြားမှာရှိတဲ့စစ်ကောင်စီရဲ့အရေးပါတဲ့တပ်စခန်းတစ်ခုဖြစ်တယ်လို့လည်းဗိုလ်မှူးကြီးဖုံးနိုင်ကဆိုပါတယ်။အဲ့ဒီတပ်စခန်းကိုဂရီနီတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့ဇန်နဝါရီလကစပြီးတိုက်ခိုက်နေတာပဲဖြစ်ပါတယ်။စကိုင်းတိုင်းရေဝုံမြို့နယ်ကကုတ်ကိုစုရွာကိုဖေဖော်ဝါရီလ9ရက်နေ့ညနေပိုင်းမှာတော့ကစစ်ကောင်စီတပ်ကဝင်ရောက်စီးနင်းပြီးတော့အရက်သားနှစ်ယောက်ကိုလယ်လီတပ်ဖြတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စင်အားတရားဝင်းကျင်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာခင်ဝုံမြို့နယ်အနောက်ဘက်ချမ်းကနေရေဦးနယ်တောင်ဘက်ချမ်းကကုတ်ကိုစုထဲကိုတိတ်တဆိတ်ဝင်ရောက်စီးနင်းခဲ့တာဖြစ်တယ်လို့ People Defend Comrade ပြန်ကြားရေးတာဝန်ခံကိုထူးခန့်ကပြောပါတယ်။တပ်ဖြတ်ခံလိုက်ရတဲ့အရက်သားနှစ်ယောက်ကအသက်28နှစ်အရွယ်ကိုစော်ဒိန်းထိုင်အသက်31နှစ်အရွယ်ကိုသိန်းကျွဲတို့ဖြစ်ကြပါတယ်အဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဘလူးစစ်ကြောင်းနာမည်ခံခမရခွန်3ရရှိနဲ့ခရယ91တပ်ရင်းကစစ်ကြောင်းတွေဖြစ်ကြတယ်လို့ဆိုပါတယ်မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေဖြစ်တဲ့မွန်ပြည်နယ်ရေးမြို့နယ်ကြုံလောင်းရွာတဲကအစ်စ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ကလေးငယ်2ယောက်အပါအဝင်အရသာပြည်သူ6ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရေးမြို့နယ်ကလော့ရွာအခြေဆိုင်အစ်စ်ကောင်စီရဲ့အမှတ်316မြောက်တပ်ကနေဖေဖော်ဝါရီလ9ရက်နေ့ညကတိုက်ပွဲမရှိဘဲကြုံလောင်းရွာဟောင်းကိုလက်နက်ကြီးနှလုံးနဲ့ပစ်ခတ်ခဲ့တာလို့ဒေသခံတွေကပြောပါတယ်။လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်အသက်10နှစ်အရွယ်ကလေး2ယောက်အပါအဝင်ဒေသခံပြည်သူ6ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီတဲက4ယောက်ကတော့ဒဏ်ရာပြင်းထန်တဲ့အခြေအနေမှာရှိနေပါတယ်။သူတို့ဟာမွန်ပြည်သက်ပါတီထိန်းချုပ်နယ်မြေဖြစ်တဲ့ဝင်းဆယ်စေယုံမှာစေကူတာမှုခံယူနေရပါတယ်။လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်နေအိမ်5လုံးထက်မနည်းလဲထိမှန်ပျက်စီးခဲ့ပြီးဒေသခံပြည်သူတချို့ကတော့နေရက်ကနေစွန့်ခွာထွက်ပြေးတိမ်းရှောင်နေကြရပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ရှေးဟောင်းမင်းနေမြို့တော်ဟောင်းမရောက်ဦးကိုရခိုင်တပ်တော်အေအေကမနေ့ကအပိသက်သိမ်းပိုက်လိုက်ပြီးရေပြင်တိုက်ပွဲမှာလည်းစစ်ကောင်စီရေတပ်နေပြီ3စီးကိုတိုက်ခိုက်နစ်မြုပ်နိုင်ခဲ့တယ်လို့ညီနောင်မဟာမိတ်3ဖွဲ့ကထုတ်ပြန်ထားပါတယ်။ဒီကြောင့်ကိုတော့နရင်ဂျရာသတင်းဌာနကအိမရခိုင်ကစူးစီးတင်ဆက်ထားပါတယ်။ရှေးဟောင်းတမိုင်းဝင်းအမွေအနစ်တွေကိုနှစ်ရှစ်လာများဖျက်ဆီးတိုက်ခိုက်နေတဲ့မြောက်ဦးမျိုးကစစ်ကောင်စီရဲ့တခုရဲသောလက်ကျန်ရေတပ်ရင်း31ကိုရခိုင်တပ်တော်အေကအပိသက်ထိုးဆင်းဆင်းတိုက်ခိုက်ခဲ့တယ်လို့ညင်းနောင်သုံးဖွဲ့ရဲ့မနေ့ကထုတ်ပြန်ကြမှာဖော်ပြထားပါတယ်။မြောက်ဦးမျိုးကခမာရ940 300နဲ့308တပ်ရင်းတွေအမှတ်31ရေတပ်ရင်းတခုအပါအဝင်စစ်ကောင်စီတပ်စခန်းအားလုံးကိုရခိုင်တပ်တော်အေအေကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာကြောင့်မြောက်ဦးမျိုးဟာရခိုင်တပ်တော်အေအေလက်ထက်ကိုအပိသက်ကျရောက်သွားပြီဖြစ်ပါတယ်။အခုလိုအေအေကတမျိုးပြီးတမျိုးတိုက်ခိုက်သိမ်းပိုက်နိုင်တဲ့အပေါ်မှာဝန်တာကုံယူပြီးမြောက်ဦးမျိုးဟာရခိုင်မင်းအဆက်ဆက်ထီးနှံစိုးဆန်ခဲ့ရာမြို့တမျိုးဖြစ်တာကြောင့်ပုံပြီးဝန်တာရရလို့မြောက်ဦးမျိုးခန့်အမျိုးသမီးတယောက်ကဆိုပါတယ်။အခုလိုပဲများမကြခင်မှာရခိုင်တပြည်နယ်လုံးကိုတိုက်ခိုက်သိမ်းပိုက်နိုင်ဖို့မျှော်လင့်နေလို့လဲသူမကဆက်ပြောပါရယ်လူမျိုးတဲတဲပိုင်စိုးနေရဖို့အေးရှက်ရှက်နေရဖို့ဆိုကြတာတိုက်ခိုက်လွယ်ဝန့်တာပါအလုံးသူနဲ့ထဲတူပြေသူပြေတော်တိနဲ့ကိုလေးကိုလေးပြေသူတယောက်ပဲဖိုက်နေရတော့နဲ့ပြေသူပြေတော်တိနဲ့အတူဝန့်တာပြီးဒီဖိုက်တဲ့ဒီဟောင်းထားတဲ့မကအလုံးကိုရခိုင်တပြည်လုံးကိုအပိုင်ရာစီချောင်းရဲလို့ပြောချောင်းရဲကိုအခုပဲမလားဦးကိုထိကိုနဲ့ထူထောင်ခါရနေရကိုတိမ့်ပိတ်ထားရေတိမ့်ပိတ်လို့ရထားရေဆိုတိုက်ထားရံဝက်တာပါလေ။နောက်ပြီးညီနောင်သုံးဖွဲ့ရဲ့မနေ့ကထုတ်ပြန်ချက်မှာရခိုင်တပ်တော်ကစစ်သည်တွေဟာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ကူအမြောက်ပစ်ကူတွေအများနဲ့လှုပ်ဆောင်နေတဲ့စစ်သည်မော၃စီးကိုနင်းမြော့အောင်အထိတက်ခတ်နိုင်တဲ့အပြင်တခြားသောစစ်သည်မော်တွေကိုလည်းထိခိုက်ပျက်စီးအောင်လှုပ်ဆောင်နိုင်ခဲ့တယ်လို့ဆိုပါရယ်။ရခိုင်တပ်တော်အေအေရဲ့မှတ်တမ်းတွေအရ2024ခုနှစ်အတွင်းစစ်ကောင်စီရဲ့စစ်သည်မော9စီးလောက်ကိုတွာလာလို့မရလောက်အောင်မြေအတွင်းရေချလို့မရအောင်ပြုလုပ်နိုင်ခဲ့တယ်လို့သိရပါဗျ။လက်နက်ရှာအညံ့ခံဖို့ပြောထားပေမဲ့နားမထောင်ပဲစစ်သည်မော်ပေါ်ကထွက်ပြေးနေတဲ့စစ်ကောင်စီတပ်သားတွေကိုရခိုင်တပ်တော်အေအေကမြေကြောင်ထဲမှာတယောက်မကျန်လိုက်လံရှင်မုန်နေတယ်လို့လည်းသိရပါဗျရှင်။ကချင်ရှမ်းအဆက်မှာရှိတဲ့မိုးမိတ်မြို့မှာကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်တွေနဲ့စစ်ကောင်စီနှစ်ဖက်တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်လာရတဲ့မိုးမိတ်စစ်ပေးရှောင်တွေအတွက်အကူအညီတွေလိုအပ်နေတယ်လို့စစ်ရှောင်ကော်မတီကနေပြောပါရယ်အသေးစိတ်အခြေအနေတွေကိုတော့ကချင်သတင်းဌာနကဘူးဘူးဝါသတင်းပေးပို့ထားပါရယ်လက်ရှိမိုးမိတ်မြို့နဲ့မိုင်20လောက်ဝေးတဲ့ဘုံကလုံးမှာစစ်ရှောင်နေတဲ့စစ်ရှောင်ပြည်သူတွေအတွက်အစားအသောက်စေဝါကူညီမှုတွေလိုအပ်နေရဖြစ်တယ်လို့စစ်ရှောင်ကော်မတီတာဝန်ရှိတဲ့သူတစ်ယောက်ကကျန်ကျိုပြောပါတယ်ဆာဆွဲကိုအန်တခုနာမဆမမီရပဲကျွန်တော်တို့တော့ကြည့်တဲ့အချိန်တွေ့ရတာကအစားတော့စေဝါနဲ့ပတ်သက်တာတွေပြီးတော့နေတဲ့နေရာကလည်းဝါးရည်နဲ့ပဲလှူထားတာဆိုတော့ရေရှည်အတွက်ကအဆင်မပြေဘူးပေါ့အဲ့ဒါကြောင့်မိုးကရေ၃သက်သား၅သက်သားတွေလည်းလိုအပ်နေတယ်ဆိုနေဒီမှာလောလောနော်ဆရာမအဲငုံလို့ရအဲ့ဒီစီရှောင်းစကန်ကိုစီရဲ့အခြေအနေတွေကြောင့်မြို့ပတ်လမ်းကနေတွားလို့မရပဲတောလမ်းဘက်ကတွားရတဲ့အတွက်သွားလာရေခက်ခဲပြီးတော့ဖုန်းလိုင်းအင်တာနက်လိုင်းမရဘူးလို့ဆိုပါတယ်။လက်ရှိမှာတော့စစ်ရှောင်ပြည်သူတွေအနေနဲ့အစားအသောက်လိုအပ်တာတွေဝေဖို့ဘုံကလုံးကနေမိုင်40လောက်ဝေးတဲ့ရှမ်းရွာဘက်ထိတွားရတာဖြစ်ပြီးမိုးသွင်းဆိုရင်သွားလာဖို့ခက်ခဲမှာဖြစ်တယ်လို့ဆိုပါတယ်။ဒါပြင်စစ်တပ်ဘက်ကဒေသခံပြည်သူတွေကိုနေရက်ပြန်လာခိုင်းတာတွေလုပ်နေပြီးတော့ပြန်လာရင်လည်းချင်းချောက်ပစ်တတ်တာတွေလုပ်နေတဲ့အတွက်ပြည်သူတွေအနေနဲ့နေရက်မပြန်ရေးကြဘူးလို့ဆိုပါတယ်။ဒါအငွာရံand the dumta ni phen nat ko ya na ngo yang che mrem cha ang ko mi thuru baka in pyan la ro ma pyan la yin aing ri mi shu pit lai mi lo chin chaw ro tacho le pyan na ri shi pe ma le pit tat khan ya ri shi ro ko win ko ya ko pyan la chin yin taw ma ma du ma ma pyan ye cha ro u a ro thuru baka lai aing ri phaw mi shu ra ri lou ni cha de yong thom da a chen da de yong thom ma da chang january la 29 ya ni ma ro mu mai myu ne lu thu che pyu ri baka ကချင်လူလည်ရတမတော်ယုံချုပ်စီခိုင်အီရီနီနဲ့မိုးမေမျိုးကိုပြန်လဲတင်ပိုက်ပေးဖို့စတင်ပြထားတယ်လို့လည်းသိရပါဗျ။ကချင်ပြည်နယ်ချီဖွေပန်ဝါဒေသဘက်ကိုသွားမဲ့ခရီးသွားပြည်သူတွေကိုချီဖွေမျိုးမရောက်ခင်ရှငော့ရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကနေဒေသခံတွေကလွယ်ပြီးဝင်ခွင့်ထောက်ခံစာမပါတဲ့ခရီးသွားပြည်သူအလုံးကိုဝင်ခွင့်မပြုဘူးလို့ဆိုကြပါရယ်။အသေးစိတ်အခြေအနေကိုတော့မြစ်ကျနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါရယ်။
စနရိုင်းလာဆံပိုင်းရနေစပြီးချစ်ဖွေးပေါ်မှာဒီတာဘက်အလုံးလုံးကင်ဖို့ကြားတဲ့သူတွေနဲ့ဆွေမျိုးရိစီသွားလေတဲ့သူတွေကိုမြို့မြောက်ခင်မရှိရဲ့ရှင်ကုန်ကိတ်ကစကောက်စီတပ်သားတွေကနေစစ်စေးရေးတင်ကြနေရဖြစ်ပြီးချစ်ဖွေးမျိုးအုပ်ချုပ်ရေးမှူးရဲ့ထောက်ခံစာပါမှဖြတ်ခိုင်းနေတယ်လို့ခီသွားပြည်သူတူကမကျနာတဲ့တင်ကြနေကိုပြောပါရတယ်ရှင်ကိုကောနာဘဲတောင်းရှင်နဲ့သူကကိုချွေပန်းဝါသွားတဲ့အချိန်ရှင်ကောကနေပြန်လဲခိုင်းတယ်တကယ်အဲ့ဒီကိုအလုတ်သွားလို့တဲ့ဆိုတော့ထောက်ခံစာရမှဖြတ်ခိုင်းတယ်ဒေတာခံမဟုတ်ရင်ထောက်ခံစာလိုတယ်ချွေသွားဖို့ဆိုရင်တော့ချွေအုပ်ချုပ်ရေးမှူးထောက်ခံစာလိုတယ်ချပင်အဲ့ဒီဂိမ်းမှာခီးသွားတွေကိုမပုံတင်စစ်စရာတွေပြုလုပ်ပြီးမြမပီအလေးပိုင်းစကိုင်းတဲ့ဘက်ကငါမင်းဆောင်မပုံတင်ခိုင်ဆောင်သူတွေကိုတော့လုံးဝဖြတ်တန်းခွင့်မပြုဘူးလို့ချွေဒေတာခံပြည်သူတို့ရဲ့ပြပြချက်အရသိရပါတယ်ရှင်ကောင်ရွာဂိတ်မှာတမကချစ်ဖွေးအထွတ်လေးမိုင်စက်ကောင်စီဂိတ်စခန်းမှာလဲစစ်စိမ်မှုတင်းကျပ်နေပြီးချစ်ဖွေးဒီတော့ခံတွေကိုပါဖြတ်တန်းခွင့်မပြုဘူးလို့ဆိုပါတယ်။မာလာလောက်ကြလေချစ်ဖွေးဟုတ်တယ်လို့ပြောတယ်ဒေတာခံရတယ်ဟုတ်တယ်ဒေတာခံဟုတ်တယ်လို့မက်ပွန်တင်ကြရတယ်အဲ့မက်ပွန်တင်ကြတော့အဟုတ်ပြီလေချစ်ဖွေးဟုတ်တယ်ဆိုမှကြိုခံလိုက်တာရှင်ကောင်မကြောက်ငါမင်းဆောင်လို့အမှုနဲ့မကြိုခံရအခုလို့ချစ်ဖွေးဒီတော့ပဲဝင်ရောက်မဲ့ခီးသွားပြည်သူတွေကိုကန့်တလိုက်ကြဟာလုံငန်းခွင့်နေလူဦးရေမများကြတဲ့ပြဿနာတွေကြောင့်အလုံးလက်မဲ့ဖြစ်သူတွေပုံများလာပြီးကိုယ်စလူရဲ့မှုတွေအပြင်မှုရစေတုံးဆွေးတူတွေပုံများလာတာကြောင့်ထိချုပ်လူတွေအတွက်ဖြစ်နိုင်တယ်လို့ခီးသွားပြည်သူကသုံးသပ်ပြောဆိုပါရယ်။မရှာ no no look why when they မစားလို့ရများလာလို့လုတ်တဲ့သဘောရှိတယ်။ဟိုမှာရောက်ပြီးအလုံးမလုံးရတဲ့သူတွေများလာတယ်။ခိုးဆိုလူရဲ့တမျှတိုက်တာတွေအလုတ်ဆိုင်ဘက်ဝင်မဲ့သူတွေလည်းမခေါ်သေးဘူး။မဝင်နိုင်သေးတဲ့သူတွေလေလွင့်ပြီးမှုရစေဝါသမားဖြစ်သွားတဲ့သူတွေအများကြီးရှိတယ်။မန္တောင်ကျေးရွာနေခေါဝေါရွာအကျော်ကအချက်ပါရှင်ကိုရွာတရာထိတ်ကစစ်ကောင်စီကိစ္စကန်ရှိမှာစစ်သား၅ယောက်ဝန်ကျင်လောက်ပုံမှန်ဆောင်ချက်လက်ရှိရဲ့အပြင်ဂုံးပေါ်မှာလည်းစစ်သားအများပြားရှိတယ်လို့ဆိုပါရယ်ဝိုင်းမော့ချီပွေလန်တရှောင်းမှာစစ်ကောင်စီတပ်ဂိတ်ဗီတူစစ်ဂိတ်နေချဆောင်တပ်ဂိတ်နဲ့ကန်အိုကန်ရီတပ်ဂိတ်အစားရှိရလက်လက်ကင်တပ်တွေဖွင့်ထားတဲ့ဂိတ်စုစုပေါင်း16ဂိတ်ရှိပါရယ်မွန်ပြည်နယ်ရောဘာကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်ချီးငွေကိုထုတ်ချီးပေးသွားမယ်လို့စစ်ကောင်စီဘက်ကပြောဆိုထားပေမဲ့တိကျတဲ့မူဝါဒချမှတ်ထားတာမျိုးမရှိတာကြောင့်လက်တွေ့မှာအလုံးမဖြစ်နိုင်ဘူးလို့ရောဘာလုပ်ငန်းရှင်တွေကဝေဖန်လိုက်ပါတယ်။အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကအေမီဆန်ကစုစည်းထားပါတယ်။ဒေသတွင်းရောဘာလုပ်ငန်းရှင်တွေကိုချီးငွေထုတ်ချီးပေးဖို့ဆိုပြီးပြီးခဲ့တဲ့ဖေဖော်ဝါရီလ6ရက်နေ့မှာမွန်ပြည်နယ်အစိုးရဖွဲ့ကပြည်နယ်ရောဘာစိုက်ပျိုးထုတ်လုပ်သူများအသင်းတာဝန်ရှိသူတွေကိုပြည်နယ်အစိုးရရုံမှခေါ်ယူတွေ့ဆုံခဲ့တာပါ။အဲ့ဒီတွေ့ဆုံပွဲမှာစစ်ကောင်စီကဝန်ကြီးချုပ်ဦးအောင်ကြည်သိန်းကရောဘာလုပ်ငန်းရှင်တွေကိုချင်းငွေထုတ်ပေးသွားမယ်လို့ပြောဆိုလာတာပါ။ဒါပေမဲ့စစ်ကောင်စီဟာရောဘာကဏ္ဍအတွက်တီးတဲ့ရန်ဝန်ကြီးကနေချင်းငွေထုတ်ပေးတာမျိုးမဟုတ်ပဲ MSNE လုပ်ငန်းခေါင်းဆောင်အောက်ကနေချင်းငွေထုတ်ယူနိုင်တဲ့ကြောင်းသိပေးလာတာဖြစ်ပါတယ်။ရောဘာလုပ်ငန်းရှင်တူကတော့အခုစီစဉ်ဟာရောဘာကဏ္ဍအတွက်တီးတဲ့ငွေထုတ်ချေးတာမဟုတ်တဲ့အတွက်ရှောက်ထားရမှာများစွာအခက်အခဲရှိနိုင်ပြီးထိရောက်တဲ့ပံ့ပိုးမှုမဟုတ်ဘူးလို့တန်လွင်နိုင်ကိုပြောပါတယ်။သူတို့ကအဲ့လိုမျိုးချင်းမှာမဟုတ်ပါဘူးဗျာသူတို့ကဒီ SNSN ရှင်းရည်တွေကိုသူချင်းမဆိုတဲ့ကြောင်းမပြောပါတော့ဘာပါလုပ်ငန်းရှင်တွေကို SNSN တွေနဲ့သူတတ်မှတ်ပြီးတော့ချင်းမဆိုတဲ့ကြောင်းကိုပြောတာပါဗျာရှိတော့သူတို့တိန်းထောင်လောက်နဲ့ဒီဟိုကလုပ်ငန်းရှင်တွေချင်းမဆိုတဲ့မကြည့်လဲနိုင်ဘူးဗျာကျွန်တော်လက်ရှိတော့ဘာပေါ့ပြေးရဒီတော့မြင့်နေတဲ့ခါကြတော့လေမြင့်နေတဲ့ခါကြတော့ကျွန်တော်တို့တိန်းထောင်ဆိုတော့ကကျွန်တော်တို့တော့ဘာအထုပ်ဥစားတော့ပဲရတယ်ဗျာအထုပ်ထောင်တော့မရဘူးဗျာထုပ်ဒါအပြင်ချင်းငွေရယူရမှာတခြားလုပ်ငန်းရှင်တွေနဲ့အပြိုင်ချင်းငွေတောင်းခံရမှာဖြစ်တဲ့အတွက်ရောဘာလုပ်ငန်းရှင်တွေအနေနဲ့ချင်းငွေရရှိနိုင်ဖို့ခွင့်ရနေသလိုလုံလောက်တဲ့ချင်းငွေပမာဏမဟုတ်တဲ့အတွက်လည်းရောဘာကဏ္ဍဖွံ့ဖြိုးဖို့မလွယ်ကူဘူးလို့သူကဆက်ပြောပါတယ်။ရောဘာချန်ရှင်တဦးကလည်းစစ်ကောင်စီထုတ်ချင်းမဲ့ချင်းငွေဟာလုံလောက်တဲ့ငွေအမောက်မဟုတ်သလိုဘလို့ချေးပေးမလဲဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးဘူးလို့ပြောပါတယ်။ရောဘာလုပ်ငန်းရှင်တွေကတော့ရောဘာကဏ္ဍဖွံ့ဖြိုးအတွက်ချင်းငွေထုတ်ချေးတာထက်ရောဘာရည်သွေးကောင်းကောင်းမွန်မွန်ထုတ်လုပ်နိုင်အောင်ကူညီထိန်းချုပ်ပေးဖို့နဲ့တခြားနိုင်ငံတွေနီးတူဈေးကွက်ရှာဖွေပေးဖို့လိုအပ်နေတယ်လို့တောင်းဆိုတာတွေရှိနေပါတယ်။လက်ရှိမှာတော့ရောဘာကဏ္ဍဟာစစ်တပ်အာဏာသိမ်းပြီးနောက်ဖြစ်ပေါ်နေတဲ့သွေးအားစုစည်းနှုန်းအဆမတန်မြင့်တက်တာလူသားရှာပတာလုံခြုံရေးအခြေအနေကြောင့်ရောဘာဆေးမချစ်နိုင်တာပြင်တိုက်ပွဲတွေကြောင့်ကုန်စည်စီးဆင်းမှုခက်ခဲတွေနဲ့ရင်ဆိုင်နေရတာပါ။မူမီနေဟာနိုင်ငံအတိုင်းအတာရရောဘာအများဆုံးထွက်ရှိနေတဲ့ပြည်နယ်တစ်ခုဖြစ်ပြီးနှစ်စဉ်ရောဘာတန်ချိန်တသိန်းကျော်ထွက်ရှိနေတယ်လို့ရောဘာကဏ္ဍကနေအမေရိကန်ဒေါ်လာတန်းနဲ့ချီဝင်ငွေရရှိနေတာဖြစ်ပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်